ရှိသေးဘူး။ဟောကြတော့အဲ့လိုဟုတ်လို့ပြောမလဲ။ Pro မဟုတ်တော့လေ။ဟုတ်တော့ကကိုကဒီ line ကိုပဲပို့သွားတဲ့လူဆိုတော့အရန်ကိုဟိုကိုအများကြီးမဆွဲဆောင်သေးဘူးမဆွဲဆောင်သေးဘူးပေါ့ဟုတ်။ဒီလောက်ရန်လူရဲ့လောက်တော့ကင်မရာရှိပါရောဒီတူဆောင်တာကိုပို့လို့မဆွဲဆောင်တာ။အဲ့လိုတော့မဟုတ်ဘူး onsite ကလုံဝင်အကောင်းဆုံးလုတ်ချင်တဲ့စိတ်ရှိတယ်လုတ်အလုတ်တခုလက်ခံရင်အကောင်းဆုံးလုတ်ချင်တဲ့စိတ်ရှိတယ် effort ထက်ပဲတခြားလုတ်ချင်တဲ့စိတ်ရှိတော့ဟိုရတဲ့အခွင့်အရေးတိုင်းကိုလည်းကိုမယူလိုက်ချင်ဘူးအဲ့အခွင့်အရေးကယူပြီးတော့ပြီးမှကိုနဲ့မတန်ပဲတခြားလူနဲ့ပိုထိုက်တန်တဲ့ဟာမဟုတ်ဘူးလေကိုလိုက်လုတ်လိုက်ပြီးမှတက်မလားဟိုထင်ထားတဲ့ result ကမကောင်းဘူးဆိုရင်နှစ်ခါသုံးခါပြန်ကိုစူးစမ်းပြရမှာပေါ့နော်ဆိုတော့အဲ့လိုအရင်စဉ်းစားတဲ့လူတယောက်ဖြစ်တော့လူတွေကိုမစဉ်းစားမိချင်မစဉ်းစားဖြစ်တာပေါ့အဓိကတော့ခွင့်ရေးဆိုပြီးကိုယူလိုက်ပြီးတော့မှအခွင့်အရေးတိုင်းကျွန်တော်မယူဖြစ်အခွင့်အရေးတိုင်းကိုကျွန်မမလက်ခံဖြစ်ဘူးပြောချင်တာကကိုနဲ့တကယ်ထိုက်တန်တာလားဒီအခွင့်အရေးကသူတို့နဲ့ဆိုပိုထိုက်တန်တာလားပေါ့နော်ပြီးတော့ကိုယ့်စီလက်ခံတဲ့ဟာဆိုလည်းကိုကဟိုအတတ်နိုင်ဆုံးကိုဘက်ကတတ်နိုင်တဲ့လောက်ကိုဟိုအတိအကျစူးစမ်းအားထုတ်ဖြစ်တဲ့ဟာမျိုးဆိုတော့အချိန်ပေးရတယ်စဉ်းစားရတယ်အများကြီးပေါ့နော်ဒါကိုတယောက်တည်းဖြစ်ဟိုကိုစိတ်ထဲမှာဖြစ်နေရဟာပြပြတာပါဟုတ်ကဲ့ပါတိုက်ခတ်စားရလဲသူတဝင်းဝင်းလေးစက်တင်တင်ပြီးတော့အောင်ဟုတ်ဝင်းဝင်းစက်ချိန်တင်တယ်ဟုတ်ကဲ့ဒါဝင်းဝင်းစက်တင်ပြီးအောင်တော့ရပေါ်ကိုလိုလိုခတ်စားရလဲအပိတ်သက်ရှိတာ feedback ကိုပို့ပြန်ဘယ်လိုပြန်စားရလဲကိုယ်ကိုစောင့်ပါအရင်ဝမ်းစားရဘယ်လိုပြောရမလဲမသိဘူးပေါ့နော်အဲ့လိုမမျောတင်သားဘူးဒီဇက်ကားကိုလေ trailer ထွက်တော့လေကိုတခြားဟိုတငယ်ချင်းတွေစားရဲဆိုပြင်ဆင်ထားဖို့ပေါ့နော်ဒါပေမဲ့ထွက်လာတဲ့အချိန်မှာမထင်မှတ်ပဲပေါ့နော်အဓိကနေရပရိသတ်တွေပြီးတော့ဒီကဟိုရွှေရှင်ကြီးရဲ့ပရိသတ်တွေအားလုံးကလည်းစောယူနေပေါ့နော်ပြီးတော့ဒီနိုင်ငံကြီးသားတစ်ခုလုံးကိုလည်းသူတို့ကောင်းအောင်ဒီမှပြုတယ်ပြီးတော့ onsite ကိုလည်းသူတို့အားပေးကြတယ်ဆိုတော့အရန်ဝမ်းသာတယ်ပြီးတော့ producer ဆိုတော့အခုအလူတန်းလည်းအရန်ရရောတယ်လူရာတောင်3,500ကျော်သွားပြီဆိုတော့ရတယ်ကိုတော်ပေါ့သူတို့အားပေးတယ်ကိုကလည်း lucky ဟုတ်ကဲ့ရှင့်ထပ်ပြီးတော့ register စိတ်တယ်ပြီးတော့အားတက်လာဟုတ်ရှင့်တယ်အရန်မရှင့်တယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲဒီဇက်ကဒီလိုဖြစ်သွားတဲ့ဟာကျတော့လေကိုသွေးမှာဩကိုလှုပ်လိုက်တာကိုတက်နိုင်တယ်လို့အကောင်းဆုံးလှုပ်လိုက်တယ်ဒီဇက်ကရဲ့တစ်ခုလုံးနဲ့ကိုတေချာမတိလိုက်ဘူးရိုက်တဲ့ချိန်တော့ပါเนาะတခြားခန်းတွေဘယ်လိုရိုက်ခုနေလဲကိုမသိဘူးစိုးယူနေတခုပဲ focus ထားပြီးလှုပ်လိုက်တယ်ဒါထွက်လာတဲ့ချိန်မှာဒီလိုဇက်ကဖြစ်လာတယ်ဒါပေမဲ့ပြိတ္တတနိုင်ငံလုံးအတိုင်းသားအတိမတ်ပြပြအားပေးရဆိုတော့အဲ့ဒါနဲ့အရန်ကိုကျင်းတဲ့ဟုတ်ကောင်းနေပြီဟုတ်ကဲ့ပါMC ပရိသတ်ချီစုအများကြီးတင်တယ်ဝန်ဆိုင်ကလေအာဒီစကားကိုအားပေးလက်ခံတဲ့အတွက်ချီစုအများကြီးတင်တယ်ဝန်ဆိုင်မှာအားပေးပါဆက်ပြီးဝန်ဆိုင်အများကြီးစူးစမ်းသွားပါမယ်ရှင့်ချီစုတင်တယ်ချီစုအများကြီးတင်ပါတယ်